ပြောပြမယ့်အကြောင်းအရာတော့စီချိုသွေးချိုနီးနွယ်6ပြဿနာများပဲဖြစ်ပါတယ်ရှင်အဲ့တော့ပထမဆုံးအနေနဲ့ကတော့ဒီစီချိုနီးနွယ်6ပြဿနာများဆိုတာဘာကိုခေါ်တာလဲဆိုတာကိုအရင်ဆုံးပြောပြမှာဖြစ်ပါတယ်အဲ့တော့စီချိုနီးနွယ်ပြဿနာ6ပြဿနာဆိုတာစီချိုရှိတဲ့လူတယောက်မှာအာယုံကြောတွေပျက်စီးလို့ပဲဖြစ်ဖြစ်နော်6သွေးကြောတွေကျင်းလို့ပဲဖြစ်ဖြစ်ဒါမှမဟုတ်ရင်အိတ်နှစ်ခုလုံးကြောင်ပဲ
ပိုးဝင်တဲ့အနာဖြစ်တဲ့ခြေထောက်ရဲ့တ िश ူးတွေပျက်စီးရဲဆိုရင်အဲ့ဒီဥစ္စာကိုစီးကျိုးနှီးနွယ်ခြေထောက်ပြဿနာပြီလို့ခေါ်ပါတယ်အဲ့တော့ကြတော့ပထမပိုင်းအနေနဲ့ကတော့အာယုံကြောပျက်စီးတဲ့အကြောင်းအရေးဆုံးပြောပြမှာဖြစ်ပါတယ်အဲ့တော့အာယုံကြောပျက်စီးရင်ဘာတွေဖြစ်လာမလဲပေါ့နော်အာယုံကြောပျက်စီးပြီဆိုရင်ခြေထောက်တွေကထုံလာပါတယ်ခြေထောက်ထုံလာတဲ့အတွက် ထိခိုက်ရင်လည်းသူကမသိဘူးမသိတော့ထိခိုက်လွယ်ပါတယ်ထိခိုက်မိသွားရင်ပိုးဝင်ပါတယ်ပိုးဝင်တာကနေပြီးတော့အနာဖြစ်လာပါတယ်နောက်တစ်ခုကတော့ခြေထောက်ပုံသဏ္ဍာန်ပြတ်တာပါခြေထောက်ပုံသဏ္ဍာန်ပြတ်တာကဘာလို့ဖြစ်တာလဲဆိုတော့သူကခြေထောက်ကိုထိခိုက်ပြီးတဲ့အခါမှာရိုးလေးတွေအပ်တယ်ဒါပေမဲ့သူကမနာဘူးမနာတဲ့အတွက်သူ့ထိခိုက်မိထက်ခါထက်ခါထက်ခါထိခိုက်မိတဲ့အခါမှာဆိုရင်ခြေထောက်ပ
ကျွန်တော်ဒီပုံစံပြက်လာတဲ့အခါမှာဆိုရင်ကျွန်တော်ရဲ့နေရာထဲမှာပဲသွားပြီးတော့ဖီအားတွေများလာတာရှိတယ်ဖီအားများလာရင်အတမာတက်လာမယ်အဲ့ဒီအတမာတွေကိုယ်ရဲ့အခါမှာဆိုရင်အိုးဝင်မယ်အနာဖြစ်မယ်ပေါ့နော်အဲ့ဒါအာယုံကျော်ပျက်စီးလို့ဖြစ်တဲ့ဟာပဲပေါ့နော်နောက်တစ်ခုကတော့အာယုံကျော်ပျက်စီးတဲ့အတွက်ချွေးမထွက်ပါဘူးချွေးမထွက်တဲ့အခါမှာဆိုရင်6တွေ့အကွဲလာပြီးတော့အဲ့နေရာမှာပုံ
ဆိုတော့ဒါစီချိုဖြစ်ပြီးဆိုတာနဲ့ကိုအာယုံကျော်ပစ္စည်းကတော်တော်လေးကိုများတယ်လို့ပေါ်ပြနေတာဖြစ်ပါတယ်အဲ့တော့အာယုံကျော်ပစ္စည်းပြီးဆိုရင်ဘယ်လိုစသည်မလဲပေါ့နော်အဲ့တော့ကြာမျိုးမျိုးသူရဲ့လာပူလာနီးပေါ့နော်ခန်းစားပုံခန်းစားနီးမျိုးမျိုးရှိပါတယ်ချိုးကတော့လေထုံနေပေါ့ ချိုးကတော့လေအကောင်နေတက်နေသလိုပေါ့နော်ရွာစီရွာစီလေးဖြစ်နေတယ်လို့ပြောတဲ့လူတွေလည်းရှိတယ်ချိုးကတော့အဲ့ချုံလေးနဲ့ထိုးနေသလိုပဲပေါ့ချိုးကြတော့လေဘယ်လိုဖြစ်လဲဆိုတော့ခြေထောက်တည်အရန်ပူတယ်ပေါ့နော်အဲ့ပူတာကလည်းညာဘက်ဆိုရင်ပူဆိုးတယ်လို့ပြောကြပါတယ်ချိုးကတော့ကြိုက်တယ်ချိုးကတော့လေခြေထောက်တည်ရောင်လာတာမျိုးတွေရှိပါတယ်ဒါကတော့အာယုံကျော်ပစ္စည်းရင်ခန်းစားရမယ့်ယောဂလက္ခဏာတွေပ
ပြောရတာပေါ့နော်အဲ့တော့ကြတော့စီးကြိုကိုတိချာတာကောင်းကောင်းထိမ့်ထိမ့်ထားမယ်ဆိုရင်တော့ဒီယောဂါတွေဖြစ်အောင်လို့ကာကွယ်လို့ရပါတယ်လို့ပြောချင်ပါတယ်အဲ့တော့ဒီအာယုံကျပစ္စည်းတွေဟာပို့ပြီးတော့ဆိုးစေတဲ့ဟာတွေပေါ့နော်ဒီစီးကြိုထိမ့်သိမှုမကောင်းတာတို့နောက်ဆီလေးတောက်တဲ့လူတွေပူဆိုးပါတယ်နောက်အရက်တောက်တာနောက်ကြောက်ကရောဂါရှိနေပြီ ဒါလီလိုမျိုးတွေဆိုရင်အာယုံကျော်ပစ္စည်းဘူကပူပြီးတော့ညားပါတယ်နောက်တစ်ခုကတော့ခြေထောက်သွေးကြောကျင်းတာပါအဲ့တော့ခြေထောက်သွေးကြောကျင်းတာလည်းဘယ်လောက်လောက်ရှိလဲဆိုသူကတော့ဆယ်ရာခိုင်နှုန်းနီးပါးလောက်ကခြေထောက်သွေးကြောကျင်းမှုရာခိုင်နှုန်းများပါတယ်ခြေထောက်သွေးကြောကျင်းလာပြီဆိုရင်ဒီသွေးတိချာမလျှောက်တော့တဲ့အတွက်အနာရီဖြစ်ရင်အနာမကျက်တော့ဘူးတစ်ခါလေကျရင်တော့လည်းအနာမဖြစ်တဲ့ဘဲနဲ့က
ားလာမလဲဆိုတော့လမ်းလျှောက်လိုက်ရင်လမ်းလျှောက်လိုက်ရင်ခြေတလုံးနေနာကျင်ကြိုက်ခဲလာတာမျိုးဖြစ်ပါတယ်။အဲဥစ္စာကတော့အစာပိုင်းမှာဆိုရင်တော့အမတတိုင်တတိုင်တတိုင်လျှောက်မှကြိုက်လာတယ်။နောက်ပိုင်းကြာလာပြီဆိုရင်တတိုင်တတိုင်လောင်းနဲ့ကြိုက်တယ်ပေါ့။ချို့ကြတော့လေအဲ450လမ်းလောင်းနဲ့ကြိုက်လာတယ်ပေါ့နော်။ချို့တိတ်ဆိုးလာရင်တော့လေနားနေရင်းနဲ့ကိုကြိုက်လာတာမျိုးရှိတတ်ပါတယ်။အဲ့တော့ကြတော့အစာပိုင်းမှာတော့ဒီလမ်းလျှောက်မှကြိုက်တယ်အဲနားလိုက်ရင်တတတော်တယ်ပေါ့နော်နောက်ပိုင်းကြတော့နားနေရင်လည်းကြိုက်လာတဲ့အဆင်းကတော့ဒါဆိုရင်တော်တော်ဆိုးနေပါပြီအဲ့လိုဆိုးလာပြီဆိုရင်ခြေထောက်တွေအယောင်ပြောင်းလာမယ်လို့ခြေထောက်တွေအေးဆက်ဆက်ဖြစ်လာမယ်လို့ဒီလိုမျိုးဒါကတော့တော်တော်လေးကိုနောက်ကျနေပြီပေါ့နော်အဲ့တော့ဒီလိုမျိုးအာယုံကြောယောဂါတွေသွေးကြောခြင်းတွေအဲဟိုသိရှိဖို့အတွက်ဘလို့အချိန်မှာစပြီးတော့စစ်ဆေးမှုခံယူတင်တယ်လေပေါ့နော်အဲ့ဒီဥစ္စာကတော့
อีမျိုးစားနှစ်စီကြိုတွေဆိုရင်တော့စီကြိုရောကရှိပြီလို့သတ်မှတ်ခံရတဲ့အချိန်ကစပြီးတော့စစ်ဆေးမှုခံယူတက်ပါတယ်မျိုးစားတစ်တီမှာကြတော့မျိုးစားတစ်စီကြိုတွေမှာကြတော့စီကြိုရှိတယ်လို့သတ်မှတ်ပြီးတော့ငါးနှစ်အကြာမှာစပြီးတော့စံသက်စစ်ဆေးမှုခံယူတက်ပါတယ်ဒါဆိုရင်ဘယ်နှစ်ချိန်စစ်ဆေးတင်တယ်လဲဗောနော် ဘယ်နှစ်ချိန်စစ်ဆေးတင်တယ်လဲဆိုရင်လူနာကိုယ်တိုင်ကတော့ကိုယ့်ရဲ့ခြေထောက်ကိုနေ့စဉ်စစ်ဆေးတင်ပါတယ်ဆရာဝန်နဲ့စံသက်စစ်ဆေးမှုကတော့အကျန်းဖျားအဖြစ်ပြောမယ်ဆိုရင်တော့တစ်နှစ်တစ်ချိန်စစ်ဆေးတင်ပါတယ်နောက်တစ်ခုကတော့လိုအပ်ရင်လိုအပ်သလိုဟိုစောပြီးတော့စစ်ဆေးမှုလုပ်ပါတယ်အဲ့တော့ဘယ်လိုတခါစစ်ဆေးရမလဲဆိုတာကိုဆက်လက်ပြောပြပါမယ်အဲ့တော့ကြတော့ ဒီအနာဖြစ်နိုင်ကြီးအလွန်နေတဲ့လူပေါ့အဲ့ဒီအုပ်စုကလူတွေအသူတို့ဘယ်လိုလူတွေလဲဆိုတော့အာယုံကြောလဲကောင်းသေးတယ်ခြေထောက်သွေးကြောလဲမကျင်းသေးဘူးဒါပေမဲ့စီးကြိုရှိတယ်အဲ့လိုဆိုရင်တစ်နှစ်တစ်ချိန်စစ်တင်ပါတယ်နောက်တစ်အုပ်စုကတော့အနာဖြစ်နိုင်ကြီးနေတဲ့သူများပေါ့နော်အဲ့ဒီအုပ်စုမှာကြတော့သူကတစ်ခုပြတ်သွားပြီအာယုံကြောမကောင်းတာပဲဖြစ်ဖြစ်ခြေထောက်သွေးကြောကျင်းတာပဲဖြစ်
တွေပါလဲဆိုတော့အာယုံကြောကလည်းမကောင်းဘူးသွေးကြောကလည်းကျင်းတယ်အဲ့လိုလူမျိုးကတစ်မျိုးနောက်တစ်မျိုးကတော့အာယုံကြောမကောင်းဘူးသွေးကြောတော့ကောင်းသေးတယ်ဒါပေမဲ့ခြေထောက်ပုံတရံပြတ်နေတယ်လူနောက်တစ်မျိုးကတော့ခြေထောက်သွေးကြောကျင်းနေပြီခြေထောက်ပုံတရံပြတ်နေပြီဒီလိုလူမျိုးဆိုရင်တော့3လကနေ6လတကြိမ်စစ်ဆေးဖို့လိုပါတယ်နောက်အုပ်စုကတော့အနာဖြစ်နိုင်စီအရင်များတဲ့လူတွေပါဒီလိုလူတွေကတော့အာယုံကြောမကောင်းတာဒါမှမဟုတ်ရင်ခြေထောက်သွေးကြောကျင်းနေတာပြီးတော့နောက်ထပ်တခြားအချက်တစ်ခုခုရှိတယ်ဆိုရင်ဒီလိုလူတွေကတော့တစ်လမှသုံးလတစ်ချိန်ပေါ့နော်အဲ့တော့ဘယ်လိုလူတွေလဲဆိုတော့အာယုံကြောမကောင်းခြေထောက်သွေးကြောကျင်းအရင်အနာဖြစ်ဘူးတယ်ပေါ့နော်နောက်တစ်ခုကတော့အရင်ခြေထောက်ဖြတ်ဘူးတယ်ခြေထောက်ဖြတ်ဘူးတယ်ဆိုတဲ့နေရာမှာလဲခြေချောင်းလေးပဲဖြတ်တာပဲဖြစ်ဖြစ်ခြေထောက်တစ်ခုလုံးဖြတ်တာပဲဖြစ်ဖြစ်ကိုဆိုလိုပါတယ်နောက်တစ်ခုကကြောက်ကက်ယောဂအဆိုးဆုံးအဆင့်ရောက်နေတဲ့လူတွေနော်အဲ့တော့ကြတော့အာယုံကြောမကောင်းဘူးကြောက်ကက်ယောဂအဆိုးဆုံးအဆင့်ရောက်နေတယ်ဒီလိုဆိုရင်လည်းတစ်လမှသုံးလတစ်ချိန်စစ်ဆေးသင့်ပါတယ်နောက်ဘလူးလူတွေကအနာဖြစ်ဖို့ဒီစီချိုခြေထောက်အနာပေါ့နော်စီချိုခြေထောက်အနာပိုဖြစ်နိုင်တယ်လေပေါ့အဲ့တော့ကြတော့ရှေ့ကပြောခဲ့သလိုပဲအာယုံကြောပျက်စီးနေတဲ့လူတွေနောက်ခြေထောက်သွေးကြောကျင်းနေတဲ့လူတွေဒီလိုလူတွေအပြင်သွေးတိုးရှိတဲ့လူတွေနောက်တစ်ခုကခြေထောက်မှာအနာဖြစ်ဖို့အခြေအနေရှိတဲ့လူတွေပေါ့နော်အဲ့တော့လူလူတွေကိုဆူလိုတာလဲဆိုတော့အတမာရှိနေတာတို့မားမျက်စိရှိနေတာတို့နော်အဲခြေထောက်ပုံစံပြက်နေတဲ့လူတွေပေါ့နော်အဲအဲ့လိုမျိုးလူတွေအဲ့ဒါခြေထောက်အနာဖြစ်နိုင်တဲ့အခြေအနေရှိတဲ့လူတွေပေါ့နော်နောက်လူလူတွေပုံဖြစ်နိုင်သေးလဲဆိုတော့ဆေးလေးတောက်တဲ့လူတွေပေါ့နော်ဆေးလေးတောက်တဲ့လူတွေတို့နောက်အသက်ကြီးတဲ့လူတွေကပုံဖြစ်နိုင်တယ်နောက်တစ်ခုကတော့စီးကျိုးကြာနေတဲ့လူတွေကပုံပြီးတော့အနာဖြစ်နိုင်ခြင်းမရပါတယ်နောက်ထပ်ပြီးတော့အနာပူဖြစ်နိုင်တဲ့လူတွေကတော့ဝါတဲ့လူတွေပါဝါလွန်တဲ့လူတွေကလည်းသူတို့ဝိတ်ကိုထိန်းထားရတော့သူတို့အနာပူဖြစ်နိုင်ကြီးရှိတယ်။နောက်အမြင်အာရုံနည်းနေတဲ့လူတွေအမြင်အာရုံနည်းနေတဲ့လူတွေနောက်ကြောက်ကပ်ပစ္စည်းတဲ့လူတွေဒီဥစ္စာတွေကဘာလို့အနာပူဖြစ်နိုင်လဲဆိုတော့သူတို့ကဒီခန္ဓာကိုယ်မှာရှိတဲ့သွေးကြောအသေးလေးတွေကြောင့်ဖြစ်တဲ့စီချိုရဲ့နောက်ဆက်တွဲယောဂါဖြစ်တော့တစ်ခုရှိပြီဆိုရင်နောက်တစ်ခုဖြစ်ဖို့ကရာခိုင်နှုန်းပူပြီးတော့များပါတယ်နောက်တစ်ခုကတော့စီချိုထိန်းတာမကောင်းတဲ့လူတွေပေါ့နော်စီချိုထိန်းသိမ်းမှုမကောင်းတဲ့လူတွေဒီလိုလူတွေကအနာပိုပြီးတော့ဖြစ်နိုင်ပါတယ်အဲ့တော့ကျွန်မဆက်လက်ပြီးတော့ဒီခြေထောက်စီချိုနှီးနွယ်ခြေထောက်ပြဿနာတွေကိုပုံလေးတင်နဲ့ဆက်ပြီးတော့ပြောပြပါမယ်ရှေ့မှာလည်းပြောတော့ပြောသွားပြီးသားပါအဲ့တော့ကျတော့ခြေထောက်ချောက်တွေ့တယ်ခြေထောက်ချောက်တွေ့တယ်ဆိုရင်ခြေထောက်မှာဒီလိုအကွဲချောင်းတွေအချီဖနှောက်တွေကွဲလာတယ်ပေါ့နော်ဒီလိုမျိုးတွေဖြစ်လာနိုင်တယ်အဲ့ဒီဥစ္စာကလည်းဒီချွေးထွက်နေသားလို့လည်းဖြစ်နိုင်ပါတယ်နောက်တစ်မျိုးကတော့အတ္တမတက်တာအဲ့တော့အတ္တမကတော့ဘယ်လိုနေရာတွေမှာပူပြီးတော့တက်တက်လဲဆိုတော့ဒီခြေထောက်ရဲ့ဖိအားများတဲ့နေရာတွေပေါ့နော်ဖိအားများတဲ့နေရာတွေအတယောက်နဲ့တယောက်တော့မတူပါဘူးအဲ့တော့ကိုယ့်ရဲ့ဖိအားများတဲ့နေရာပေါ်မှာအတ္တမတွေဖြစ်လာတတ်ပါတယ်နောက်တစ်မျိုးကတော့ခြေဆွဲငုတ်တာပါနော်အဲ့တော့ခြေဆွဲငုတ်တာကတော့ခြေသေးဖြတ်ရင်းနဲ့ဖြစ်ဖြစ်သူ့အတူအလိုလျောက်ပဲဖြစ်ဖြစ်ပေါ့နော်ဒီလိုခြေဆွဲငုတ်တာတွေဖြစ်နိုင်ပါတယ်အဲ့တော့မငုတ်အောင်ဘယ်လိုလုပ်ရမလဲတို့ကတော့နောက်တစ်ယောက်ကဆက်ပြီးတော့ပြောပြမှာဖြစ်ပါတယ်နောက်တစ်ခုကတော့မှုယောဂါပါစီးချိုမှာမှုယောဂါလည်းဖြစ်များပါတယ်အဲ့တော့မှုကခြေသေးမှလည်းဖြစ်တတ်ပါတယ်ခြေချောင်းကြားလေးတွေထဲမှာလည်းဖြစ်တတ်ပါတယ်ဒါကြောင့်မို့ကိုယ့်ရဲ့ခြေထောက်ကိုခြေချောင်းကြားပါမကျန်တိချာ
ကျွန်တော်ကြည့်ရှုစစ်ဆေးနေဖို့လိုပါတယ်နောက်တစ်မျိုးကတော့ရေကြည်မှုတည်တာဖြစ်ပါတယ်ဒီလိုမျိုးမီးလောင်မှုလိုမျိုးရေကြည်မှုတွေဖြစ်လာတာမျိုးရှိတတ်ပါတယ်အဲ့လိုအတမားနေပြီးတော့ဘောနော်ဒါမှမဟုတ်ခြေထောက်ပုံပြက်လိုပဲဖြစ်ဖြစ်ပေါ့အဲ့ဒီနေရာကနေပြီးတော့ကိုယ်ဝင်ရေဒီလိုမျိုးအဆင့်ထိဆိုးတဲ့ခြေထောက်အနာတွေဖြစ်လာတတ်ပါတယ်နောက်တစ်မျိုးကတော့ ဖနက်ကြောင်ဖြစ်တာသူကသူဟိုလိုလျောက်မှုပဲနဲ့ဖနက်ပေါ့နော်ဖနက်မစည်းလို့ဖြစ်တာရှိတယ်နောက်ကိုယ်နဲ့မတော်တဲ့ဖနက်တီးပေါ့နော်ဒီပုံမှန်ပြထားသလိုမျိုးပေါ့ထိချွန်ချွန်ဖနက်လေးတွေစီးတယ်နော်အဲ့တော့မတော်တဲ့ဖနက်တီးစီးလို့ဖနက်ပေါက်တာပေါ့နော်အဲ့လိုမျိုးကနေအနာဖြစ်တတ်တယ်နောက်တစ်ခုကအယုံကြောမကောင်းတော့ဖနက်ကြွကြမှကြောက်တယ်ကြွကြမှကြောက်တော့ခြေထောက်ကိုကုတ်ထားတယ်ကုတ်
ဒီလိုပုတ်ပနတ်ဒီပေါ့နော်ပုတ်ပနတ်ဒီကိုရေးကြာရှိစီးတယ်ပုတ်ပနတ်ကလည်းအမာစားတွေပေါ့နော်စီးရင်လည်းအနာဖြစ်တာအခုပုံမှန်ပြထားသလိုမျိုးအဆင့်အထိရောက်တဲ့လူတွေတောင်ကျမတို့တွေ့ဘူးပါတယ်နောက်တစ်ခုကတော့ပျက်စိတ်ကြိုက်တာလို့ကြောက်ကြိုက်တာလို့ပေါ့နော်တကယ်တမ်းဆိုရင်တော့လူတစ်ယောက်ကကိုယ်ကိုပျက်စိတ်လာကြိုက်ပြီဆိုရင်တည်တယ်ဖယ်လိုက်တယ်ပေါ့နော်စီးချိုသမားကြတော့အာရုံ
Tui cho chen biro pukta le shi le, anawin po wen wabi ro pukta miuri le shi da ba le. Nau tshu aro ei anapsi tao giu musai pene, giu musai pene talai miya ni biro, hu yu ti bo no, yu po toe chen sa, yu ti go lai biro sa to ra, di lu senti su le luri le shi ba le. Nau tshu aro shi ma, shi mpya ke dhulu miu be, chalau siti pungdre piasi to ra miuri le shi ba le. เพราะฉะนั้นเราจะมาเปรียบเทียบกันนะครับที่ชีโจนี่เนี่ยชะเราเปรียบเทียบนะอีกอ่ะอาตมาเล่าไปบ่เนาะสุบี้တော့ติติลีอ่ะสามพอสิจิหมู่บ่เนาะနောက်ဆုံးပြခဲ့တဲ့အဲအဆင့်ထီကိုရင်းဆိုးတဲ့ဟာတွေအထီကိုဖြစ်သွားနိုင်နေဆိုတဲ့အကြောင်းကိုအားလုံးသိရှိအောင်ပြောပြခြင်းပါတယ်အဲ့တော့ကြတော့ဒီကိုယ့်ရဲ့ခြေထောက်ကိုပေါ့เนาะ လူနာဆိုရင်ကိုယ်တိုင်ဆိုရင်ကိုယ်ခြေထောက်နည်းစဉ်စစ်စစ်ပေါ့အဲ့တော့ဘာလို့နည်းစဉ်စစ်စစ်တင်တယ်လဲဆိုတဲ့ဟာကိုဟိုပြောပြပါမယ်အဲ့တော့ကြတော့ထိခိုက်ဒဏ်ရာကြောင့်မဟုတ်ဘဲနဲ့ပေါ့နော်ခြေထောက်ဖျက်ရတဲ့လူတွေရဲ့60%ရခိုင်နှုန်းလောက်ကဒါစီချိုကြောင့်ဖြစ်တာနော်အဲ့တော့အရေးကြီးတယ်အဲ့ဒီဖျက်ရတဲ့လူတွေရဲ့80%ရခိုင်နှုန်းလောက်ကလည်းသူကဒီဒဏ်ရာတိတိလေးပေ
chi lau pia yau ya kai nong a se ya ka eh se sa a ni bi ro sa 20 lau thi ho nya ra ho tui ya ba de a ro ja ro chi lau ko ni sin si si tin ma de naw ta che ka ja ro chi lau phyat pi daw bi chi lau phyat pi daw bi so yin le ai phyat ya de lu ri ye 50 ya kai nong lau ka na ne twe ma ko naw ta chi lau ana that pi ro phit nai ji shi da ho tui ya de no a ro ja ro ko ye chi lau ko ni sin si si ya ba me bo no naw ta khu ka ro မြန်မာ နိုင်ငံမှာ ပေါ့ နော် ဒီ 6 အနာ ပေါ့ ဖြစ် နိုင်တဲ့ အကြောင်း အရာ တွေ ပေါ့ လေ အဲ့တော့ ဒီ ဥစ္စာ ကတော့ 6 ဖက်နဲ့ မစည်း ပဲ နဲ့ သွားတာ ပေါ့ နော် အိမ် နွေး မဲ့ ဖြစ်ဖြစ် အိမ် ပြင်မှာ ပဲ ဖြစ်ဖြစ် ပေါ့ နော် ဖက်နဲ့ မစည်း ကြတာ ရဲ့ နောက် ဟို 6 ပုံတရံ ပြက် တယ် ပြက် တော့ ကြာ ဖက်နဲ့ က တော်ယုံ ဖက်နဲ့ ဆိုရင် မတော် ဘူး ပေါ့ နော် မတော် ဘူး အဲ့တော့ အိမ် မတော်တဲ့ ဖက်နဲ့ တွေ စီး တာ တွေ နောက် တစ်ခု က ကြာ တော့ ဖျား သွား တယ် ဥမာ နေကင်း နေပူပူ မှာ ဖျား ရင်မြင် တော့ ပေါ့ ကြောက် ကြား တွေ အရမ်း ပူ တယ် ตามันลุโซยเนาะณีปูยินถั่วปี้ไล่เตบ่เนาะだแม้ตรุก็จ้ะเราคุโลปูมันแลไม่ตีรอเอซีเบ้ช่อกเดดิโลမျိုးโซยเฉราอนาฤทธิ์ဖြစ်ตัวနိုင်เนาะพุ่นนี้จ้องหลุမျိုးบ่เนาะพุ่นนี้จ้องมาโซยพะนะชุดเดอลีทาชีเดอะล่ะโซเลเก้ซุเดรุซุซุเดรุอะหลุอ่ะนี่พี่รอญาติနိုင်ငံมาไอ้เฉราอนาฤทธิ์ဖြစ်จ้ะเดนอกตะคูก็รอดิญาติမျိုးฤทธิ์อ่ะอนาทุกข์ဖြစ်ปี้โซยโห ရွက်တွေအုံနေပေါ့เนาะနောက်တစ်ခါဆင်းပြီးတို့တွေအုံနေပေါ့เนาะတိချာကျွမ်းကျင်တဲ့လူနဲ့မကုပဲနဲ့เนาะဆင်းပြီးတို့တွေထဲတယ်မတတ်တဲ့အမှုန့်တွေပေါ့เนาะဒီလိုတွေထဲရင်းရနေပြီးတော့လဲအနာဖြစ်သွားတာလीဒါမျိုးတွေအများကြီးကျွန်တော်တို့ကြုံတွေ့ပြပါတယ်အဲ့တော့ဒီလိုအစည်းအကြိုအနာတွေဖြစ်ပြီးဆိုရင်အကျိုးဆက်ကဘာတွေရှိလဲဆိုတော့ဝေဒနာခံစားရမယ်ပထမဆုံးကတော့နာတယ်ကျင်တယ်เนาะဝေဒနာခ
di lomyo na apsi pisu yin, cama yi tong si di ale, siangu tala rabo no, di ku luna ku rai ye tong si be apsi pi, nengen no ka sai to ku je ku ta pi ale tong si di bo no, di tong si di tala rabo no, oro caro na apsi te, ma cero pi a pisu yin, ku ku rai ku wa lulo re te mito ache no uru, di lomyo bo no, lumu yi si wa yi ku lomu ti kai la nai ne bo no, oro caro. Lumio, the long coapsite, see you, Nino, Chirapizanari, Bono. Machiang, Diga, Lusamame, Chadiaro. The see you, the Chatiame, Trijama is the same Muribu, the Chalugame, Rajaro, Siawine Bono, the Chapuman Santa Sisimu, can you have a Bono? Dobido Jaro, the see you yoga, Suraga, Chapinore yoga, Mahubau, Tainting Nore yoga, Vipsipare. Rajaro, Siawi Pitare, Toxi Vepipi, Insulin Tosi Vepipi, Siju Gondo Visui, Mayapi Lai Bene, Yishi Bono, Suebi Ro, Tichasiju Tilimu, Gong O, Lujabalu, Taito Lubare, Rajaro Nigonjo Ninero, Siju Tiji, Tuiju Jamono, Tinia Charam Songshong Zibosui, no? Siju Shili, Tadishi, Gawai Songshong, Tin Charam.Sure, some moon and yibono, Charabu, water data, Kawe, Tinting doama, Chibare. Rosijo yoga ne patalu, jata genave, Sipi, Sijo Ninue, Charab, Jatanari ne patabido, jata genave, Sipi, Tomaru, Yauklasi, yo, Sijo Glenicono, Sijo Buddha Chanama, Taljanis oye, Mene, Kuna is oye, Layau, Jatalu, Yavare, Tabime, Lagi Maro, Tama Dima, Pitare, Fonda Babono, Tonyago, Linga, Niko, Nit, Don Condo, Rio, Jadavarini, Ma, Yin Sabido, Yachini, you be all Labia, you know, who we don't seem to be bare, you know, or Tamaru, Ladamia, Colongo, Chibi, Kebare, Tamekuara, Kubica, Lapsinid, Joe, Dunari, Odomnia, no, Yachinsin, Line, Doani Rapsid, Joe, Tamaru, Sido, Tanaka.Bassin, Taujani, right? And then Kuna is Jalu Yavare, Jadabri Nima, Piotare Pungabama, Yachini Ubido, Layau Piata to Yavarelu, Piojaine, Nigong Chubare, Alungo, Jesu de Marishi. CFAM, Caring for Wellbeing.